ခရစ်တော်ယေရှုဖျားသည်လွန်ခဲ့တဲ့နှစ်ပေါင်း2000ယနေ့လိုချိန်ကာလမျိုးမှာလောကတိုင်းမှာအပြစ်သားအလုံးအတွက်သူအသေးခံခဲ့တယ်ရှင်ပြန်ထမြောက်ခဲ့ပါတယ်သူအသေးခံခဲ့ခြင်းသည်အပြစ်သားလောကထဲမှာရှိတဲ့သူဖန်ဆင်းထားတဲ့သူ့ရဲ့သားသမီးတွေကိုကယ်တင်ဖို့လောကတိုင်းမှာအသေးခံခဲ့ခြင်းဖြစ်ပါတယ်တကယ်တော့သူအပြစ်ရှိလို့လားသူအပြစ်မရှိပါဘူးသခင်ယေရှုခရစ်တော်ဖျားသည်လုံးဝအပြစ်ကင်းစင်တဲ့ဖခင်ရဲ့သားတော်ဖြစ်ပါတယ်။သူလဝကတည်းကအသေးခံခဲ့ခြင်းဟာဒီမှာရှိတဲ့ကျွန်တော်တို့အယောက်စီတိုင်းကိုချစ်လို့ဖြစ်တယ်။ဒါကြောင့်နှုတ်ကပတ်တော်ကိုမသွားခင်မှာဥဇော်ပထမရိုးရိုးလေးယုံကြည်ပါဆိုတဲ့ဓမ္မသင်နဲ့ဂုဏ်တော်ကိုချီးမွမ်းခြင်းပါတယ်။Yeshu Christo Chinoku Chite Todube Ningo Chipare Ketin Jinsu Chesune Tawarate Kupire Meiswe Nisan Chibala Yeshu Christo tin twa the khan a pye a long yu saung lo ye pe jin ma tha myaw lo shin pyan ka da yo yo le yong chi ba tu ja mu shi la me era Yeshu Christo ba Yeshu Christo chanok ko chite Todube bingo chipare Getin Yesu Jesu ne Tawara te kupire Meiswe Nisan chibala Hallelujah Yeshu Christo tin twa the khan a pye a long yu saung lo ye pe jin ma tha myaw lo shin pyan ka da yo yo le yong chi ba tu ja mu shi la me era Yeshu Christo ba yo yo le yong chi baYo yo le yong chi ba tu ja mu shi la me era Yeshu Christo ma ယောစီရန်ဖျားရှင်ကောင်းကြီးပေးပါစေဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်အနေနဲ့အဲလီမြမအသိန်းတော်ကိုရောက်ဖြစ်ခဲ့တာနည်းပြီမဲ့ဘုရားရှင်ရဲ့အသိန်းတော်ထဲမှာဘုရားသခင်ရဲ့အမှုတော်ထဲမှာကြတဲ့နေရာကနေပါဝင်နေရတဲ့ခွင့်အတွက်ဘုရားရှင်ကိုကျေးဇူးတင်သလိုယနေ့တဖန်ညီကောင်မောင်မများနဲ့အတူပြန်လဲဆုံတွေ့ရပြီးတကလားဘုရားသခင်ရဲ့ရှင်ပြန်ထမြောက်ခြင်းနဲ့ပတ်သက်ပြီးတော့ယနေ့ဆွေးနွေးပြီးတော့ခွန်အားယူဖို့အခွင့်ပေးတဲ့အတွက်ကြောင့်ဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့ဒီကနေ့ဟာတကယ်တော့လွန်ခဲ့တဲ့နှစ်ပေါင်း2005ခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲသခင်ယေရှုခရစ်တော်ဖျားအသေးခံပြီးတော့ရှင်ပြန်ထမြောက်ခဲ့တဲ့နေ့ဖြစ်ပါတယ်သခင်ယေရှုခရစ်တော်ဖျားအကယ်၍ရှင်ပြန်ထမြောက်ခြင်းမရှိခဲ့ဘူးဆိုရင်ကျွန်တော်တို့ဝိပုက္ခကိုယ်ခြင်းတွေဟာအလဟတာဖြစ်ပါလိမ့်မယ်
According to Orasa Pramasang, Akanyi Sangha, Saline Sangha Ma Pyo Vare. Karito di Tamiya Dhamma Mulhi, Ngaru Hopyo Jinai, Ajoma Shi. Tendo Yongji Jinai Le Ajoma Shi. Tomyamaka Ngaru di Piyad Khingi Amu Ma, Mahma Nota De Gan Pya Jai. Nogabato Ka Pyo Tare. Akeri Karito Shimjian Tamiya Chin Mashi Gaye. Janaru Dignip Pyo Honi Da Ha, Lengya Da Lumyo Pya Nile. တော်တော်လေတေကောစံငါ20မှာပါပြောလေယခုမူကခရစ်တော်သည်သေခြင်းမှာထမြောက်တော်မူ၍အိပ်ပျော်သောသူတို့တွင်အဦးတည်သောအပီးဖြစ်တော်မူပြီဟာလေလုယာဒီကနေ့သခင်ယေရှုခရစ်တော်ဖျားအသက်ရှင်နေတယ်သူအသက်ရှင်တဲ့အတွက်ကြောင့်ဒီကနေ့ကျွန်တော်တို့ဆုတောင်းတဲ့အခါဆုတောင်းတဲ့အရာတွေကိုဖျားခင်အပြည့်ပေးတယ်ဘာကြောင့်လဲသူအသက်ရှင်နေတဲ့အတွက်ကြောင့်ဖြစ်တယ်ဟာလေလုယာနော် ဆရာဒီကနေ့ဆက်ပြီးတော့စဉ်းစားကျင်တာကစာတန်ကတော့ခရစ်တော်အသက်ရှင်နေတယ်ဆိုရင်သိမ့်မကြိုက်ဘူးဒါကြောင့်တချို့လူပုဂ္ဂိုလ်တွေကိုအသုံးပြုပြီးတော့နော်ဟိုဘယ်လိုကောင်းလဲတန်တရားဖြစ်เสียအကြောင်းတွေကိုသူကဖော်ထုတ်တယ်နော်ဒါကအခုတည်းမှမဟုတ်ဘူးဟိုကလေးကရှိခဲ့တယ်နံပါတ်၁ချက်တချို့ကဘာပြောလဲဆိုရင်ခရစ်တော်ဟာတဲ့တတိလိမိမျောသွားတာပါတဲ့နော်တတိလိမိမျောသွားပြီးတော့ တတိယလာပြီးတော့ပြန်ရှင်လာတယ်လို့ပြောတယ်เนาะဆိုတော့တမန်ကျမ်းစာမှာပြန်ကြည့်တဲ့အခါမှာရှင်မာကုခရစ်ဝင်ခန်းကြီး55မှာရှင်မာကုခရစ်ဝင်ခန်းကြီး55အပိုင်ငယ်55လောက်ကိုကျွန်တော်တို့ကြည့်လျင်ဘာတွေ့ရလဲဆိုတော့အဲ့ဒီအချိန်မှာဒီခရစ်တော်ယေရှုဖျား အသက်တော်ဆုံးပြီးတဲ့အတွက်ကြောင့်အရိမသဲမြို့သားယောသကသူကခရစ်တော်ရဲ့အလောင်းကိုဒီပိလမင်းစီမှာဝင်ပြီးတောင်းတယ်။တောင်းတဲ့အခါကျတော့ပိလမင်းကအံ့ဩတယ်။50လေးမှာပါပြောလဲယေရှုဒီယခုပင်သေးသည်ကိုပိလမင်းဒီအံ့ဩခြင်းရှိသဖြင့်တန်မှုကိုခေါ်၍သေဒီကကြာပြီးလောဟုန်မေး၏။50ငါးမှာပါပြောလဲသေချောင်းကိုတန်မှုစကားဖြင့်သိလျင်အလောင်းတော်ကိုယောသအားအပေး၏။ ဒီညမှာကြည့်လိုက်တဲ့အခါမှာယောမတတ်မှုရဲ့စကားကတက်တည်ဖြစ်တယ်။ယေရှုခရစ်တော်ဟာအမှန်တကယ်သူအသက်တော်ကိုစွန့်သွားပြီ၊သေသွားပြီ။နော်။ယေရှုခရစ်တော်ဖျားဒီလောကကိုကြွလာတယ်ကျွန်တော်တို့အပြစ်သားတွေအတွက်ပါ။ခုနကျွန်တော်ဆိုခဲ့တဲ့တဲ့ချင်းထဲမှာလည်းပါတယ်။သူချစ်လွန်အားကြီးလို့နော်။တကယ်တော့ယေရှုခရစ်တော်ဖျားဟာဖျားစာတိကလာတဲ့ဖျားပဲ။ဖျားစင်စစ်ပဲနော်။ဖျားဖြစ်တဲ့အတွက်ကြောင
Sara, Genoro, Loka de Machide, a bit daddy, that Korean Tadego Bioramo, no, Yongji do Tadego Bioramo, Loka de Machide to Panzinare, Ludame, Ludarane, Dine Sassine, Eddie Ludego Ketimbo to Diloka Gujolare, Ludanine to Jolare, Lupima to good to Miata Lujara Pepare, no. Paya and in it, Payaza dinners in Tugu, but do not lumia. Dajon, she yohan emma le pure, said Titama. Crito, you should be a babble. Nataku, Naku rain pida, but do not go talumia, would it? No. Tugu rain, tu teku, some pida pit. Bajon, eh? Dimashide general yoxidango chillu. Diloka de machide a bit da alumu chillu. Chit to young tuga, tu teku piame. Loka da alumia a pico tu poma timbro, tu ha a pit doni pituareti tu can you get? No? Tu a pitigo can you get dragon tigni? Genoruga a pit lotora pit. Genorugo a pit and pizia, bamam shido, palajone, tu poma a pico timi pig a bibi. No? So now, Critoha to attacku, songo swam. Dana di ma yoma tamua zagaga, tate cane. Tu te te dobi. No? Mane te dobi. No? Now, bro, she yoha Krewin. Sorry. Yohan Krewin, can you sakoma? Yohan Krewin, can you sako? Tonsa Nilakani, General Sachi. Patria lesson. The
Arimathaya မြို့သားယောသတ်တို့ကခရစ်တော်ရဲ့အလောင်းကိုယူသွားမယ်လို့ပြောတဲ့အခါမှာစစ်သူရဲတွေကလဝကတိုင်ကိုသွားတယ်အကယ်၍မသေးသေးရင်အဲ့ဒီလဝကတိုင်ပေါ်မှာရှိတဲ့ရာဇဝတ်သားတွေရဲ့ခြေထောက်ကိုရိုက်ချိုးရမယ်နော်ဘာကြောင့်လဲဆိုတော့လဝကတိုင်ပေါ်မှာတင်ထားတာကချက်ချင်းသေးတာမဟုတ်ဘူးသူတို့ကိုမသေးမရှင်တဲ့အဲ့ဒီပေါ်မှာဝေဒနာခံစားရအောင်တင်ထားတာဖြစ်တယ်ဆိုတော့ခြေထောက်ကမကျိုးသေးဘူးဆိုရင်သူတို့ကအသက်ရှူနိုင်ဖို့အတွက်ခြေထောက်နဲ့ထောက်ထောက်ပြီးတော့အသက်ကိုလုရှူနေရတယ်နော်ဒါမဲ့အဲ့ဒီနေ့ကအဖိနေဖြစ်တယ်နောက်တစ်နေ့ကဥပုံနေဖြစ်တဲ့ခါကျတော့သူတို့ရဲ့ထုံးစံအရဥပုံနေမှာဒီအလောင်းနေဟာလဝကတိုင်ပေါ်မှာမရှိရဘူးဒါကြောင့်မြင်းမြန်းသေးအောင်ဆိုပြီးတော့ခြေထောက်ကိုရိုက်ချိုးပြရတယ်ရိုက်ချိုးပြလိုက်တဲ့ခါကျတော့ခြေထောက်နဲ့ထောက်ပြီးတော့သူအသက်မရှူနိုင်တော့ဘူးအဲ့ဒီခါမှာမြန်မြန်သေးသွားတယ်ပေါ့နော်ဆိုတော့အဲ့လိုရည်ရွယ်ချက်နဲ့စစ်သားတွေကတွားကြည့်တဲ့အခါမှာဘေးခရစ်တော်ရဲ့ဘေးနှစ်ဖက်မှာရှိတဲ့ယာဇဝတ်သားနှစ်ယောက်ကတော့အသက်ရှင်နေသေးတဲ့အတွက်ကြောင့်သူတို့ရဲ့ခြေထောက်ကိုချိုးတယ်တဲ့နော်ဒီမှာထိုအခါစစ်သူရဲ့တို့ဒီတွား၍ကိုရော်နှစ်တူလဝကတိုင်မှာရိုက်ထားသောသူနှစ်ယောက်တို့၏ခြေကိုချိုးလေ၏ယောဟန်19:32မှာ33ကြတော့ဗာတွေ့လဲယေရှုထံသို့ရောက်၍အသက်မရှိကြောင်းကိုမြင်လျင်ခြေကိုမချိုးဘဲစစ်သူရဲ့တယောက်သည်နဗေးတော်ကိုလှန်နှင့်ထိုးဖောက်၍သွေးနှင့်ရည်သည်ချက်ချင်းထွက်လာ၏เนาะအဲ့ဒါကဘာကိုတတ်သိခံလဲဆိုရင်ခရစ်တော်ယေရှုဖျားသည်အမှန်တကယ်တက်တော်စွန့်သွားပြီသူတတိလိလစ်သွားတာမဟုတ်ဘူးเนาะတချို့တွေကပြောတယ်တတိလိရာကနေပြန်ပြီးတော့အသက်ရှင်လာတာတဲ့နော်ဒီမှာနှုတ်ကပတ်တော်ကပြောတယ်တသက်ရှိတယ်ခရစ်တော်ယေရှုဖျားဟာအမှန်တကယ်သူအသက်တော်ကိုစွန့်သွားတာဖြစ်တယ်နံပါတ်2ချက်ဒီနော်ရှင်ပြန်ထမြောက်တဲ့နေ့မနေ့မှာအာယုန်တက်မှာအမျိုးသမီးတွေကခရစ်တော်ရဲ့ဂူသင်းကြိုင်းကိုသွားပြီးတော့နော်ခရစ်တော်ရဲ့အလောင်းကိုနန္တာတွေပါနေပြင်ဆင်ဖို့သူတို့သွားတဲ့အခါမှာခရစ်တော်ကရှင်ပြန်ထမြောက်သွားပြီဒါကိုတချို့เนาะလူပုဂ္ဂိုလ်တွေကဘာတွေပြောလဲဘာပြောလဲဆိုရင်အမျိုးသမီးတွေဟာတဲ့ခရစ်တော်ရဲ့တင်းကြိုင်းမဟုတ်ဘဲနဲ့တခြားတင်းကြိုင်းကိုမှားပြီးသွားတာပါတဲ့เนาะတချို့ကအဲ့လိုပြောတယ်เนาะတကယ်တော့နှုတ်ကပတ်တော်ကိုပြန်ကြည့်ရင်ရှင်မသဲခရစ်ဝင်အခန်းကြီး29လောက်မှာ29 sorry ရှင်မသဲခရစ်ဝင်အခန်းကြီး2959လောက်မှာကြည်လို့ရှင်ယောသတ်တည်တဲ့အလောင်းတော်ကိုယူ၍ဖြူစင်သောပိတ်ချောနှင့်ပတ်ရည်ပြီးလျင်ကြောက်၌ထွင်းသောမိမိတင်းကြိုင်းတွင်းသစ်ထဲမှထားလေ၏ကြီးစွာသောကြောက်ကိုလည်းတွင်းဝ၌လှိမ့်ထားပြီးမှသွား၏မာဂဒလမာရိနှင့်အခြားသောမာရိသည်ထိုအရ၌တင်းကြိုင်းတော်ရှိမှထိုင်လျက်နေကြ၏နော်ခရစ်တော်ယေရှုဖျားကိုတင်းကြိုင်းထဲမှာထည့်လိုက်ပြီးတကြိုလိုက်ပြီးပြီးတဲ့အခါမှာတွင်းဝါကိုကြောက်တုံးနဲ့ပိတ်လိုက်ပြီးအဲ့ဒီ ठी ကိုအမျိုးသမီးတွေကတင်းကြိုင်းတော်ရှိမှထိုင်ကြည့်နေတယ်ဆိုတဲ့အတွက်ကြောင့်သူတို့အနေနဲ့တခြားတင်းကြိုင်းကိုမှားယွင်းပြီးတော့เนาะရှင်ပြန်ထမြောက်တဲ့နေ့မှာသွားပြီးကြည့်စရာအကြောင်းဘာမှမရှိဘူးသူတို့သိတယ်ဘယ်နေရာမှာခရစ်တော်ကိုထားတယ်ဆိုတော့သူတို့သိတယ်เนาะဆိုတော့အကယ်၍ကျမ်းမြတ်ရင်နေနဲ့ကြည့်ရင်မာကု15:49မှာတွေ့နိုင်ပါတယ်လုကာ23:55မှာလည်းတွေ့နိုင်တယ်เนาะအမျိုးသမီးတွေကဒီခရစ်တော်ရဲ့တင်းကြိုင်းကိုရှေ့မှာသူတို့အမြင်ရှိနေတယ်เนาะနောက်နံပါတ်3ချက်တချို့လူတွေကပြောတယ်เนาะခရစ်တော်ရဲ့အလောင်းပျောက်သွားတယ်ဆိုတာကအမြင်မသိတဲ့ခိုးတွေခိုးသွားတာပါတဲ့เนาะအဲ့ဒါလည်းပြောကြတယ်ဆိုတော့ရှင်မသက်ခရင်ခန်းကြီး29လောက်မှာအဲ29ထဲမှာပဲကျွန်တော်တို့ဘာတွေ့ရလဲဆိုရင်ခရစ်တော်ကိုလဝကတိုင်ကချပြီးတော့ယောသကယူသွားတဲ့သူတင်းကြိုင်တွင်းသစ်ထဲမှာထားပြီးတဲ့အခါမှာသူတို့သိတယ်ခရစ်တော်ကကြိုပြီးပြောထားပြီးသားငါအသေးခံရမယ်အသေးခံပြီးသုံးရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်မယ်လို့ဟိုဂါလိလဲမှာတဲ့ကသူကပြောထားပြီးသားဖြစ်တဲ့အတွက်ကြောင့်
အကယ်လို့အဲ့လိုမဖြစ်သွားအောင်ပေါ့နော်ပြီးလက်မင်းကလည်းကျူပြီးတော့သူကအကာအကွယ်လှုပ်ထားတယ်နော်65 66လောက်မှာဗာပြောလဲဆိုရင်အာ64လောက်ကနေစဖန်ရင်အော် sorry 63လောက်ကလေအဲ62ကနေစဖန်မယ်အဖိမနေလွန်၍နတ်ဖြန်နေရောက်ခြင်းယေဘရဟိအကြီးနှင့်ပါရိရှဲတို့သည်ပိလက်မင်းထံ၌စုဝေး၍ထိုလှဲ့ပြားသောသူကငါသည်သုံးရမြောက်သောနေ၌ထားမြောက်မည်ဟုမသိမိပြောသည်ကိုအကျွန်ုပ်တို့မှတ်မိပါပြီတဲ့ချူပြီးပြောထားတဲ့ငါရှင်ပြန်ထားမြောက်မယ်ဆိုတာပြောထားပြီးသားထို့ကြောင့်သူဤတပည့်တို့သည်ညအခါလာ၍အလောင်းကိုခိုးယူပြီးလျှင်သူသည်တေခြင်းမှထားမြောက်တော်မူပြီးဟုလူအပေါင်းတို့အားပြောဆိုကြတော့ရှေ့အမားထက်နောက်အမားသာ၍ကြီးမည်ဟုဆိုရင်စရာအကြောင်းရှိသည်ဖြစ်၍တင်ကြိုင်တွင်ကိုသုံးရမြအောင်လုံုံစွာစောင့်စိတ်သောငါအမိန်ရှိတော်မူပါဟုရှောက်ကြလျင်ပြီးလက်မင်းကတင်တို့၌လူဆောင်တတ်တတ်ရှိဤသွားကြတတ်နိုင်သမျှအတိုင်းလုံုံစွာစောင့်စီဟုဆိုလေဤထိုသူတို့သည်သွား၍ကြောက်ကိုတစိမ့်ခတ်ပြီးလျင်အဆောင်ထားလျက်တင်ကြိုင်တွင်တော်ကိုလုံုံစွာပြူကြ၏နော်ဒါကိုကြည့်တဲ့အခါမှာခရစ်တော်ယေရှုပြရှင်ပြန်ထမ်းမြောက်မယ်ဆိုတာကိုတော့သူတို့သိတယ်သို့တော်လည်းမယုံတော့ယုံတော့ပေါ့ maybe သူတို့ရဲ့တပည့်တွေကခိုးရင်ခိုးသွားနိုင်တယ်ဆိုပြီးတော့ယောမစစ်တက်တက်เนาะယောမစစ်တက်တက်ဆိုတော့ကျွန်တော်တို့ယောမစစ်တက်ကတော့လူဘယ်လောက်ရှိလဲမသိကျွန်တော်တို့မြန်မာပြည်မှာဆိုရင်တတ်စိတ်တစိတ်ဆိုလူ9ယောက်လား10ယောက်လားရှိတယ်အဲတတ်စုအဲတတ်စိတ်ပေါ့เนาะတတ်စိတ်တစိတ်ဆိုလူ9ယောက်လောက်ရှိတယ်တစုဆိုရင်လူ30လောက်ရှိမယ်တန်ဟလားเนาะဆိုတော့အဲ့ဒီအင်အားနဲ့တဲ့အင်အားမဟုတ်ဘူးအဲ့ဒီအင်အားနဲ့ဒီတင်းကျိုင်းကူကိုစောင့်တယ်ဒါပြင်တင်းကျိုင်းကူအဝတင်းကျိုင်းကူအဝမှာကြောက်တုံးကြီးကိုပိတ်ထားသေးတယ်အဲ့ဒါပြင်ပပိုပြော့သေးချောင်ကြောက်တုံးပေါ်မှာအာနာပိုင်ရဲ့တစိ့ကိုခတ်ထားတယ်เนาะကျွန်တော်တို့ဒီလောကမှာရှိတဲ့အစိုးရတွေတောင်မှဥမာအင်တစ်ခုကိုသူတို့ချိတ်ပိတ်လိုက်ပြီဆိုရင်အဲ့ဒါဘယ်သူမှတော့ထိလို့မရဘူးစာဦးတစ်ခုကိုသူတို့ချိတ်ပိတ်လိုက်ပြီဆိုရင်နော်တစိမ့်ခတ်လိုက်ပြီဆိုရင်ဘယ်သူမှသွားထိလို့မရဘူးဟိုတုန်းကလည်းဒီတိုင်းပဲယောမရှင်ဘင်းရဲ့တစိမ့်နော်ယောမအာနာပိုင်ရဲ့တစိမ့်သူတို့တစိမ့်ကိုဒီကြောက်ကြောက်တုံးပေါ်မှာသူတို့ခတ်ထားတယ်လုံးဝထိလို့မရဘူးဒါကြောင့်အမည်မသိတခိုးတွေကခိုးသွားတာပဲဒါဆိုတာဟာဘလို့မှမဖြစ်နိုင်ဘူးနော်ခရစ်တော်ရဲ့အလောင်းတော်ဟာအဲ့ဒီဂူသင်ညိုင်းထဲမှာပဲနော်လုံချုံစွာရှိနေတယ်ဆိုတာကိုကျွန်တော်တို့နားလည်ရတာ။နောက်နံပါတ်၄ချက်သူတို့ဗာပြောလဲဆိုရင်အမည်မသိတဲ့ခိုးတွေခိုးသွားတာတော့ထားလိုက်တော့ဖြစ်နိုင်တာသူ့တပည့်တွေခိုးသွားတာဖြစ်လိမ့်မယ်တဲ့။နော်အဲ့လိုလဲပြောတယ်။တကယ်တော့သူ့ရဲ့တပည့်တွေကခရစ်တော်ရဲ့အလောင်းကိုခိုးသွားတယ်ဆိုရင်တနည်းအားမှာအဲ့ဒီဂူတင်းညံ့ကိုပြန်လှုပ်သူတို့အဲ့ဒီဂူကိုရှစ်ခိုးနေမှာဖြစ်တယ်။နော်ကျွန်တော်တို့မြန်မာပြည်မှာတော့မှဂျုံမှုတယ်တကယ်ဒီဘလုခွန်လေတချို့ဒီနိုင်ငံရေးသမိုင်းနေမှာနာမည်ရှိတဲ့သူတွေအလောင်းနေပါတယ်သူတို့ယူသွားပြီးတော့တနည်းအားမှာသူတို့ပြန်ပြီးတော့တည်ပြီးတော့ဟိုဘလုခွန်လေဂုံပြူတယ်ပေါ့ခရစ်တော်ဆိုရင်သူတို့ပို့ပြီးတော့လောက်မှာပဲတပည့်တော်တွေကဘာကြောင့်လဲသူတို့ရဲ့ကက်တင်ရှင်လေဒါမဲ့ဒီနေရာမှာတည်သွားပြီဆိုတော့သူတို့လည်းစိုးရင်နဲ့ကြောက်လွန်ကြောက်ရွံ့နေဒါပေမဲ့ဒီအလောင်းကိုခိုးဖို့ဆိုတာဘလို့မှသူတို့မဖြစ်နိုင်ဘူး။เนาะတပည့်တော်တွေလည်းခိုးလို့မရဘူး။အမည်မသိတဲ့ခိုးတွေလည်းခိုးလို့မရနိုင်ဘူးဆိုတာကိုနားလေရတယ်။ယေရှုခရစ်တော်ကိုတတ်တဲ့အခါမှာတပည့်တော်တွေကတကယ်တော့ကြောက်ပြီးတော့ပုန်းနေတာ။တကွဲတပြားစီရောက်နေတာ။အခန်းထဲရတော့မထွက်ရဘူး။သူတို့ခင်ဗျာ။เนาะဒါပေမဲ့အဲ့ဒီတပည့်တော်တွေကခရစ်တော်ရှင်ပြန်ထမြောက်တာကိုသူတို့မြင်တဲ့အခါမှာသူတို့အသက်ကိုတော့သူတို့မကြောက်တော့ဘဲနဲ့ခရစ်တော်အသက်ရှင်ကြောင်းကိုသူတို့တတ်သိခံတယ်။ဆိုတော့ခရစ်တော်အလောင်းသူတို့မှာရှိနေစရာမလိုဘူး။ခရစ်တော်အသက်ရှင်တာကိုသူတို့မြင်ပြီးသားဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်။ဟာလေလုယာ။နော်။ဆိုတော့ကျွန်တော်တို့ကြည့်မယ်ဆိုရင်တမန်တော်နှစ်တမန်တော်ဝတ္ထုခန်းကြီးနှစ်23လောက်ကနေစာဖတ်မယ်ဆိုရင်ဘုရားသခင်ပြဋ္ဌာန်းတော်မူသောအလိုတော်အားဖြင့်၎င်းအနာဂတန်တဉာဏ်တော်အားဖြင့်၎င်းအ
ထာမြောက်စေတော်မူပြီဟာလေလုယာခရစ်တော်ယေရှုဖျားကတေခြင်းကနေအမှန်တကယ်ထာမြောက်သွားတဲ့ဖျားဖြစ်တယ်တေခြင်းယေရှုမန်ကိုအောင်းတဲ့ဖျားရှင်ဖြစ်တယ်ဟာလေလုယာနော်ဒီလောကထဲမှာတချို့တွေတေသွားတယ်တေသွားပြီးမှပြန်ရှင်နေသူတွေရှိတယ်ဥပမာတမန်ကျမ်းစာထဲမှာလည်းရှိတယ်လာဇရုခရစ်တော်နဲ့တွေ့တဲ့ခါမှာနော်တင်းရိုင်းထဲရောက်နေတဲ့၄ရက်ရှိပြီ၃ရက်ရှိနေပြီဒီသူ့ညီမတော်ပြောတယ်ဒီချင်း
ลาซรุอ่ะเตจิงก็นี่ရှင်เปลี่ยนท่ําหยอดล่ะดังนั้นไอ้ลาซรุอ่ะเตจิงก็อ่องเนี่ยลาซรุတော့မဟုတ်ဘူးဘာကြောင့်လဲအဲ့ဒီနေရာမှာပြန်ရှင်မြတ်တစ်ချိန်မှာသူပြန်ပြီးတော့အသက်သေးသွားတယ်ဒီနေ့တခင်ယေရှုခရစ်တော်ဖျားကတော့เตจิงကနေရှင်ပြန်ท่ําหยอดပြီးတော့ပြန်သေးတဲ့ဖျားမဟုတ်ဘူးฮาเลลูยาဒါကြောင့်သူကเตจิงမျိုးစုမှန်ကိုအောင်တယ်လို့ပြောတာကျွန်တော်ဒီလောကထဲမှာလည်းတစ်ခါလေတချို
ဒါပေမဲ့အဲ့လူတွေကပြန်ရှင်းလာပေမဲ့တစ်ချိန်မှပြန်သေးရသူတို့ဟာသေခြင်းကိုအောင်တာမဟုတ်ဘူးသခင်ယေရှုခရစ်တော်ဖခင်ကတော့သေခြင်းကိုအောင်တယ်တပည့်တော်တွေနဲ့အတူဒီလောကမှာရက်40သူအတူတကွသွားလာပြီးတော့တပည့်တော်တွေရဲ့ရှေ့မှာပဲသူကကောင်းကင်ကိုခြိဆောင်ခြင်းကိုခံယူသွားတာဖြစ်တယ်ဟာလေလုယာနော်ဒါကြောင့်အပိုင်ငယ်ဒီတမန်တော်ဝိသုအခန်းကြီး2:36မှာပြောလဲထို့ကြောင့်သင်တို့သည်လဝါကတိုင်မှာကွံ့မြတ်သောယေရှုကိုဖျားသခင်သည်ခရစ်တော်အရာ၌၎င်းအစိုးရသောအရှင်အရာ၌၎င်းခံထားတော်မူသည့်အကြောင်းကိုဣသရေလအမျိုးသားအပေါင်းတို့အတတ်အမှန်သိကြလော့ဟုပေတရုဟောလေ၏နော်ဘယ်ဘက်တော်ဒီခရစ်တော်အလောင်းကိုဘာမှခိုးစရာမလိုခရစ်တော်ကရှင်ပြန်ထမြောက်သွားတာဖြစ်တယ်ဟာလေလုယာနော်နောက်တစ်ချက်ဒီဗိမာန်တော်တက္ကနာမှာအဲ့ဒီတမန်တော်ဝိထုထဲမှာပဲเนาะပေတရုနဲ့ယောဟန်တို့ဟာတဲ့ဒီဗိမာန်တော်ကိုသွားတဲ့ခါမှာဗိမာန်တော်တက္ကနာမှာခြေမစွမ်းတဲ့လူတယောက်တွေ့တယ်လူတွေကသူ့ကိုထမ်းလာပြီးတော့စွန့်ကြဲခြင်းခံစေဖို့ဒီတင့်တယ်အမည်ရှိတဲ့တက္ကနာမှာသူ့ကိုထားတယ်တဲ့သူကအဲ့ဒီမှာတောင်းစားနေတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်အဲ့ဒီလူကိုတွေ့တဲ့ခါမှာပေတရုနဲ့ဒီပေတုနဲ့ယောဟန်တို့ကသူ့ကိုကြည့်ပြီးတော့เนาะငါတို့မှာရွှေငွေမရှိဘူးတဲ့ရှိတဲ့အရာတင့်ကိုငါပေးမယ်တဲ့ဆိုပြီးတော့ယေရှုခရစ်တော်နာမ၌ထပြီးလှမ်းသွားလို့ဆိုပြီးတော့ဆွဲလိုက်တဲ့ခါမှာဆွဲပြီးတော့ထူလိုက်တဲ့ခါမှာအဲ့ဒီလူဟာစွန့်အားကိုရပြီးတော့ရုတ်ကျက်ထပြီးလမ်းလျှောက်သွားတယ်เนาะပြီးတော့မှကာလီယခုံလက်တပည့်တော်တို့နဲ့အတူဒီတမန်တော်တို့နဲ့အတူဗိမာန်တော်ကိုဝင်သွားတယ်တဲ့အဲ့တော့လူတွေကအံ့ဩတယ်နော်လူတွေကအံ့ဩတယ်ဘလို့ဖြစ်တာလဲနော်အဲ့တော့ပေတရုကပြောလဲဆိုရင်ပေတရုဒီမြင်ရင်ဆက်နှစ်လောက်ကနေစဖတ်မယ်တမန်တော်ဝိထုခန်းကြီး3ဆက်နှစ်လောက်ကနေပေတရုဒီမြင်ရင်ဣသေလလူတို့အဘဲကြောင့်ဤမှုကိုအံ့ဩကြသနည်းဤသူဒီလှမ်းသွားနိုင်သောအခွင့်ကိုငါတို့သည်ကိုတကိုကိုတီလာအပြင်ပေးပြီးတကယ်သူအဘဲကြောင့်ငါတို့ကိုစစ်စစ်ကြည့်ရှုကြသနည်းနော်တမန်တော်တွေကတကယ်တော့ဒီလူကိုထပြီးလမ်းလျှောက်နိုင်အောင်သူတို့တကူသူတို့တတ်တည်နဲ့ပေးနိုင်တာမဟုတ်ပါဘူးเนาะခရစ်တော်ယေရှုရဲ့တကူတော်အဖြစ်ပေးနိုင်တာဖြစ်တယ်เนาะတမန်တော်တွေကသိတယ်သူတို့တကူမဟုတ်ဘူးဖျားသခင်ရဲ့တကူဖြစ်တယ်အာဗြဟံဣဇက်ယာကုပ်တို့ဤဖျားသခင်ငါတို့ဘိုးဘေးများဤဖျားသခင်သည်မိမိသားတော်ဤဘုန်းကိုထင်ရှားရစေတော်မူပြီးထိုသခင်ကိုသင်တို့သည်ပြည့်လက်မင်းလက်သို့အပ်နှံ၍ထိုမင်းသည်လွတ်မြီအကြံရှိတော်လဲသင်တို့သည်ထိုသခင်ကိုညှင်းပယ်ကြ၏။တန်ရှင်းဖြောင့်မတ်တော်မူသောသခင်ကိုညှင်းပယ်၍လူအသက်ကိုတတ်ခြင်းအပြစ်ရှိသောသူတယောက်ကိုရမည်အကြောင်းတောင်းပန်သဖြင့်ဘာရဘရဲ့နေရာမှာဘာရဘဆိုတဲ့ကဲလူဆိုးတစ်ခုဓမြနော်သူ့ရဲ့နေရာမှာခရစ်တော်ယေရှုဖျားကိုအစားထိုးလိုက်တယ်။ဒီနေ့ကျွန်တော်တို့ကိုဖျားသခင်လုပ်တဲ့ကဲတင်ရင်အဲ့နေရာမှာလည်းသိနိုင်တယ်ဘာရက်ဘရဲ့ဥပမာဘာရက်ဘကတကယ်လူဆိုးတစ်ခုဓမြသူကသေတံထိုက်တဲ့သူဒါပေမဲ့
သူ့နေရာမှာခရစ်တော်ယေရှုဖျားအစာဝင်လိုက်တဲ့ခါမှာဘာရက်ဘတ်ကလူစုတဲ့ဓမြဖြစ်ပေမဲ့ဒီနေ့သူကအသက်ဘေးကလွတ်သွားတယ်ဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့ညီကိုမောင်မတွေဖျားကိုယုံကြည်တဲ့သူဖြစ်ဖြစ်မယုံကြည်တဲ့သူဖြစ်ဖြစ်တင့်တဲ့ခရစ်တော်ယေရှုဖျားကကိုစားအသေးခံပြီးဖြစ်တယ်ဟာလေလုယာဒါကြောင့်သင်ဟာအပြစ်စီရင်စရာအကြောင်းဘာမှမရှိတော့သင်ကငရဲကိုရောက်စရာအကြောင်းဘာမှမရှိဘူးသင်ယုံကြည်ရင်သင်လွတ်တယ်ဟာလေလုယာဒါကိုကျွန်တော်ဒီကနေ့ပြောခြင်းခရစ်တော်ယေရှုဖျက်ကသင်လောက်ခဲ့တဲ့အဖြစ်တွေအတွက်သူကိုစားခံသွားပြီးပြီ။နော်ဒါကိုယုံကြည်ပါ။အခုလောကမှာလူတွေမလွတ်တာဘာကြောင့်လဲ။ခရစ်တော်ယေရှုဖျက်ကျွန်တော်တို့အဖြစ်အတွက်သူအသေးခံသွားတယ်ဆိုတာကိုမသိတဲ့အတွက်ကြောင့်မယုံဘူး။မယုံတဲ့အတွက်ကြောင့်ငရဲကမလွတ်တာဖြစ်တယ်။နော်မယုံတဲ့ခါမှာကိုယ့်အကိုစူးစမ်းပြီးယုံကန်တယ်။ကောင်းမှုကုသိုလ်တွေလုပ်တယ်စူးစမ်းတယ်။နော်ဖျားကြောင့်ကန်နေသွားတယ်ဒါပေမဲ့ကိုလှုပ်ဆောင်မှုကဖျားရှင်ရှေ့မှာဘာမှအရာမတင်ဘူးဒီကနေ့ဖျားရှင်လှုပ်ဆောင်တာသာလျှင်ကျွန်တော်တို့တွေအရာထင်တာဖြစ်တယ်ဖျားရှင်လှုပ်တာကိုကျွန်တော်တို့လက်ခံဖို့လိုတယ်နော်ဒီကနေ့ဘာရက်ဘခရစ်တော်ရဲ့အစာဘာရက်ဘကိုတွင်းလိုက်ပြီးတဲ့ခါမှာတဲ့တန်ရှင်းပြောင်းမတော်မူသောသခင်ကိုညှင်းပယ်၍လူအသက်ကိုတတ်ခြင်းအပြစ်ရှိသောသူတစ်ယောက်ကိုယမြေကြောင်တောင်းမှန်သဖြင့်အသက်ရှင်ခြင်းသို့ပို့ဆောင်တော်မူသောအရှင်ကိုကို့မြက်ကြပြီတကားထိုရှင်ကိုဖျားသခင်သည်တေခြင်းမှထမ်းမြောက်တော်စေတော်မူသည်ကိုငါတို့သည်တတ်သိခံဖြစ်ကြ၏ထိုသခင်ကိုယုံကြည်ခြင်းအပြင်ထိုသခင်၏နာမတော်သည်သင်တို့သိမြင်သောဤသူအားအစွမ်းတတ္တိကိုပေးတော်မူပြီသခင်ယေရှုရဲ့နာမတော်ဟာလေနော်သူဒီလောကမှာကြွလာပြီးတော့အသေးခံနဲ့ရှင်ပြန်ထမ်းမြောက်သွားတာဟာအနာရောဂါအားလုံးကင်းဖို့အတွက်လည်းဖြစ်တယ်ကယ်တင်ခြင်းရဖို့အတွက်လည်းဖြစ်တယ်လူသားတွေအတွက်ဟာလေလုယာသူကအကုန်လုံးကိုလှုပ်ပြစ်လိုက်တာเนาะဒါကြောင့်အဲ့ဒါကိုကျွန်တော်တို့ကယုံကြည်လက်ခံဖို့ပဲလုပ်တယ်ယေရှုခရစ်တော်ဖျားကျွန်တော်တို့အယောက်စီတိုင်းအတွက်သူအကုန်လုံးကိုတာဝန်ယူပြီးလှုပ်သွားပေးပြီးပြီဆိုတာကိုနားလည်ဖို့ဖြစ်ပါတယ်ဟာလေလုယာเนาะဟုတ်ပြီနံပါတ်၄ချက်ကအလောင်းကိုတပည့်တော်တွေခိုးသွားတာလို့သူတို့ပြောတယ်နံပါတ်၅ချက်ကဘာပြောလဲဆိုရင်တခါဘာသာရေးကောင်းဆောင်တွေကခိုးသွားတာပါတဲ့เนาะဘာသာရေးကောင်းဆောင်တွေဒီယူဒဘာသာရေးကောင်းဆောင်တွေကခရစ်တော်ယေရှုဖျားရှင်ပြန်ထမြောက်မယ်ပြောသွားတော့ဒီကိစ္စမဖြစ်နိုင်အောင်သူတို့ကအလောင်းကိုခိုးသွားတာပါလို့လည်းပြောတယ်။ဒါမဲ့ဘာသာရေးခေါင်းဆောင်နေလက်ထက်မှာယေရှုအလောင်းရောက်သွားတယ်ဆိုရင်ယေရှုခရစ်တော်ဖျားရှင်ပြန်ထမြောက်ခြင်းမရှိဘူးဆိုတာသူတို့ကတတ်သိပြဖို့အကြောင်းဖြစ်သွားတယ်။ဒါမဲ့သူတို့လက်ထက်မှာအလောင်းမရှိတော့သူတို့ဘာမှတတ်သိပြလို့မရဘူး။နော်ယေရှုခရစ်ရဲ့အလောင်းကိုသူတို့လက်ထဲရောက်သွားရင်ခရစ်တော်ရှင်ပြန်ထမြောက်ခြင်းမရှိဆိုတာသူတို့သက်တည်ပြလို့ရသွားမယ်။အခုခေတ်မှာလည်းเนาะဒီအရှိအလယ်ပိုင်းကပတ်စံချမ်းသာတဲ့အာရဗ်တချို့တထေးတွေကအဲ့ဒီယေရှုခရစ်တော်ရဲ့အလောင်းကိုသူတို့လိုက်ရှာနေတယ်။ဆရာတစ်ပါးကပြောဘူးတယ်เนาะသူတို့ငွေပုံပေးပြီးတော့လိုက်ရှာတာတဲ့ခရစ်တော်ရဲ့အလောင်းတွေ့တယ်ဆိုရင်သူတို့ဒါသက်တည်ရပြီ။ခရစ်တော်ရှင်ပြန်ထမြောက်ခြင်းမရှိဘူးဆိုတာသူတို့ပြောနိုင်တယ်။ဒါပေမဲ့သူတို့မတွေ့ဘူး။သို့တော်လည်းဖြစ်ချင်တော့တနေရာမှာသွားတွေ့တယ်။ကက်ရှမီးယားတနေရာမှာယေရှုဆိုတဲ့နာမည်တက်ထားတဲ့ဂူသင်္ချိုင်းတစ်ခုတွေ့တယ်။အဲ့ဒါနဲ့သူတို့အဲ့ဒီဂူသင်္ချိုင်းကိုဟာယေရှုအလောင်းတော်တွေ့ပြီ။ငါတို့တော့အပိုင်မဲဆိုပြီးတော့အဲ့ဒီထဲမှာရှိတဲ့အလောင်းကိုသူတို့စစ်ဆေးကြည့်တဲ့အခါမှာဘုရင်ပေါ့ DNA တွေဘာတွေနဲ့သူတို့စစ်ဆေးကြည့်တဲ့အခါမှာအဲ့ဒီလူရဲ့အလောင်းကဘသူဖြစ်နေလဲဆိုရင်စာဒူးဆက်ဒန်ဆင်းဆိုတဲ့ပုဂ္ဂိုလ်တယောက်ဖြစ်နေတယ်စာဒူးဆက်ဒန်ဆင်းဆိုတာကသူကအကျင့်တရားနဲ့เนาะဒီလွတ်မြောက်ရာလမ်းကိုရှာနေတဲ့ပုဂ္ဂိုလ်เนาะသူကဒီယသိလိုပဲသင်္ကန်းတွေဘာတွေဝတ်တယ်เนาะအဲ့ဒီပုံစံမျိုးနဲ့အကျင့်ကိုအဓိကထားတဲ့ပုဂ္ဂိုလ်သို့တော်လဲသူကအာယဒီယူပါယုံထဲမှာခရစ်တော်ယေရှုဖျားကိုသူမြင်တွေ့လိုက်ရတဲ့အခါမှာသူလိုက်ပြီးစုံစမ်းတယ်ဒါဘယ်သူလဲနောက်ဆုံးသူစုံစမ်းရင်းနဲ့ဒါကယေရှုခရစ်တော်ဖြစ်နေတယ်ဆိုတော့သူနားလည်သွားတဲ့အခါမှာယေရှုခရစ်တော်ဘုရားကိုသူယုံကြည်တယ်ဒါမဲ့ဒီသင်္ကန်းကိုတော့သူမချွတ်ဘူးအဲ့ဒီတိုင်းမဲ့သူကယေရှုခရစ်တော်ကြောင့်ကိုလိုက်ပြီးတော့ဟောပြောနေတဲ့အခါမှာသူ့ကိုသိတဲ့လူတွေကယေရှုလို့ပဲခေါ်တယ်နော်နောက်သူတော်တော်ပျောက်သွားပြီးတော့မှတနေရာမှာသူပျောက်သွားတယ်ပေါ့နော်နောက်တော့သူ့အလောင်းကအဲ့ဒီကက်ရှမီးယားမှာသွားတွေ့တယ်လို့ပြောတယ်။အဲ့ဒီဆာဒန်ဆာဒူးဆာဒန်ဆင်းကြောင့်လည်းကျွန်တော်ငငယ်ကစာအုပ်မှာဖတ်ဖူးတယ်။
တော့ဟိုယုံကြည်ခြင်းအရာမှာအာကြည့်တဲ့ပုဂ္ဂိုလ်ဖြစ်တယ်ခရစ်တော်ကိုသူကသူ့ယူပါယုံထဲမှာသူကတိတိဆိုင်ဆိုင်တွေ့ရတဲ့တဲ့ကြောင့်သူခရစ်တော်ကိုယုံကြည်တဲ့အခါမှာသူ့မိဘတွေကသူ့ကိုနင်းဒီခရစ်တော်ကိုယုံကြည်တော့နင်းဖောက်ပြန်တဲ့လူဖြစ်တယ်ဒါကြောင့်အင်ကနေထွက်တော်ဆိုပြီးတော့မောင်းထုတ်လိုက်တာเนาะမောင်းထုတ်တဲ့အခါမှာစားဖို့ဆိုပြီးအစားအစာထည့်ပေးလိုက်တယ်အဲ့အစား
ဖះရှင်ရဲ့တကိုးတော်ဖြစ်တယ်ဟာလေလုယာနော်ဆိုတော့ခုနကျမ်းစာထဲမှာလည်းပါတယ်ယုံကြည်သူတို့၌ဖြစ်သောနမိတ်လက္ခဏာဟူမူကအစိတ်အတောက်ကိုစားရင်ဘေးဥပါဒ်မရှိနော်ဒါမဲ့ကိုယ့်အကိုတော့တမင်သွားမစားနဲ့ပေါ့နော်ကိုယ့်အကိုတော့တမင်သွားမစားနဲ့ကျမ်းနဲ့ပေါ့ဒါမဲ့ယေရှုရဲ့နာမတော်ကြောင့်အဲ့လိုနော်လှုပ်တဲ့အခါမှာတော့ဖះရှင်အကာအကွယ်ပေးတယ်ဆိုတာကိုတွေ့ရတယ်ဟာလေလုယာနော်ဆိုတော့ဒီကနေ့ခရစ်တော်ဖះရှင်ပြန်ထမြောက်ခြင်းမရှိဘူးဆိုတဲ့ဘက်ကနေနော်အနှုတ်လက္ခဏာနဲ့ပြောနေတဲ့စကားတွေအများကြီးရှိပေမဲ့ဒီကနေ့နှုတ်ကပတ်တော်ကယေရှုခရစ်တော်ဖះအသက်ရှင်နေဆိုတာကိုပဲဖော်ပြနေတယ်ဆိုတော့ကျွန်တော်တွေ့ရနောက်တစ်ချက်ယေရှုခရစ်တော်ဖះရှင်ပြန်ထမြောက်တာကိုတွေ့တဲ့သူတွေကရှိတယ်နော်ရှင်မာကုခရစ်ရဲ့ခန်းကြီး16မှာခရစ်တော်ယေရှုဖះအသက်ရှင်တာကိုပထမဆုံးတွေ့တဲ့သူကအမျိုးသမီးတယောက်ဖြစ်တယ်။ဟာလေလုယာအမျိုးသမီးများဂုဏ်ယူစရာဖြစ်တယ်။နော်ရှင်မာကုရှင်မာကုခရစ်ဝင်အခန်းကြီး16 7မှာကိုတော်သည်အသက်ရှင်တော်မူသည်ကို၎င်းအာsorry ကိုလောက်ကနေစဖတ်မယ်ကိုရောဒီခုနှစ်ရက်တွင်ပထမနေ့ရက်စောစောအချိန်၌ထမြောက်ပြီးမှအထက်ကနတ်ဆိုးခုနှစ်ယောက်ကိုနှင်ထုတ်တော်မူသောမာဂဒလမာရိယာရှေးဥစွာကိုကိုပြတော်မူ၏နော်ဖျားရှင်ဟာမာဂဒလမာရိကိုဥစွာပထမသူအသက်ရှင်တာကိုသူဖော်ပြတယ်ကျမ်းမြတ်နေနဲ့ယောဟန်20မှာလည်းကျွန်တော်တွေ့နိုင်ပါတယ်ယောဟန်20 17 18မှာတွေ့နိုင်တယ်နောက်တစ်ချက်ကဒီရှင်မသက်ခရစ်ဝင်ခန်းကြီး28ထဲမှာမာဂဒလာမာရီနဲ့အခြားသောမာရီလို့ပြောတယ်အဲ့ဒီနှစ်ယောက်ကလည်းတပြိုင်တည်းတွေ့ရတယ်ဆိုတော့ခုနကျမ်းပိုက်မှာတော့မာရီတယောက်တည်းပဲဒါပေမဲ့မာသဲ28မှာတော့နှစ်ယောက်အတူတူတွေ့ရတယ်လို့ပြောတယ်ထိုမိမတို့သည်လည်းအပိုက်ငယ်၈နဲ့၉မှာထိုမိမတို့သည်လည်းကြောက်ရွံ့သဖြင့်၎င်းအလွန်ဝါမြောက်သဖြင့်၎င်းတင်းကြိုင်းတော်မှအလင်းမြန်သွား၍တပည့်တော်တို့အားထိုသတင်းစကားကိုကြားပြောခြင်းကပြေးကြ၏လမ်းမှသွားကြစဉ်ယေရှုသည်ကြိုဆိုတော်မူ၍သင်တို့အားမင်္ဂလာဖြစ်စေသတည်းဟုမိန့်တော်မူ၏ထိုမိမတို့သည်ချင်းကပ်၍ခြေတော်ကိုဖက်ယမ်းလျက်ပြဝုကိုကိုယ်ကြ၏ယေရှုခရစ်တော်ဖျားရှင်ပြန်ထမြောက်တယ်အသက်ရှင်တယ်ဆိုတာကိုသူ့ရဲ့နောက်တော်ကိုလိုက်တဲ့เนาะယောက်ျားမိန်းမတပည့်တော်တွေအားလုံးကမြင်တွေ့ရဒီနေရာမှာဆိုရင်နှစ်ယောက်เนาะတက်တည်ရှိတယ်တွေ့ရတယ်နောက်နှစ်ယောက်ကတော့အေးမောက်ရွာကိုသွားတဲ့လမ်းခီးမှာတပည့်တော်နှစ်ယောက်ရှိတယ်เนาะရှင်လုကာခရစ်ဝင်အခန်းကြီး24အဲ့မှာတပည့်တော်နှစ်ယောက်ကယေရုရှလင်မြို့ကနေခရီးလေးတိုင်ကွာတဲ့အေးမောက်အမည်ရှိတဲ့ရွာကိုသွားတဲ့ခါမှာတဲ့သူတို့ကခရစ်တော်ယေရှုဖျားအသေးခံတဲ့အကြောင်းကိုသူတို့နှစ်ယောက်စကားပြောပြီးသွားကြတယ်။အဲ့လိုသွားနေတဲ့အချိန်မှာတဲ့ခရစ်တော်ကချင်းကပ်လာပြီးတော့စကားပြောတယ်။ဒါပေမဲ့သူတို့မမှတ်မိဘူးယေရှုခရစ်တော်မှန်မသိဘူး။အဲ့ဒါနဲ့ခရစ်တော်ကလည်းဝင်ပြီးစကားပြောတယ်နော်။ဘာကြောင့်မင်းတို့မျက်နှာညှိုးငယ်ကြတာလဲပြောတော့အိုးကျွန်တော်တို့သခင်လေးအပြစ်မရှိဘဲနဲ့เนาะဟိုမှာယောဘာသာရေးကောင်းဆောင်တွေကယောမတွေလက်ထက်အဲ့လိုယောမတွေကတတ်လိုက်တဲ့အတွက်ကြောင့်เนาะလဝကတိုင်မှာအသေးခံရတယ်သူတို့စိတ်ပြက်အားငယ်တဲ့အကြောင်းကိုသူတို့ပြောနေတယ်เนาะနောက်တော့သခင်ယေရှုခရစ်ကိုသူတို့ကတခြားမြို့ရွာကလူထင်လို့အခုဖြစ်ခဲ့တဲ့အကြောင်းအရာတွေကိုမသိဘူးလား
no, Duruga Piami meaning like did it. Naso alu zakapio pio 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 toine, no, Duru toyame, you are Nago Yode Kama, Kuroga, Duga Setome, but the better regale Duru, we ame, you are go Yode Kama, Setome's rock, the better reatine. Oh, Chanaruna to do nebo, a good mocho dome, not Chanaruna to do lava, alu pio de Kama, not through. Danger corre bono, crito alle tome, mabudurale a danger corre, corre kama, sabuema dru liam radru nyaza sarome bono, pinsine kama crito ga jesu rogo chimami mongo pebra dru pere, edi chinjama dru di hatangaru de kemala, di lede chima crito up, bione piautore, mishido, arane, de verori, dru erica jamadide, hangarone telano to do toala bro, no? Talano to do shini bro, Naro Messi Mamina. A mana tangaro the kime. The Kali General Yungi do re at the dama, chitta bar. Digne General go goere Piashindi. Dimashi de Yungi do yelsidine. A chain I nai de machine. The Kali Generoga Generoye a keke pia the nari Generoye. No Pishilo mia nine yarigo besinza nerekama. Generone to shine a crito, General Tadimia Miu. Tikero, Kuro, Generone to shine it. Hallelujah. No? Dinia Male? The better Renet to Ruki to Alarabe, Delano Zagano, Biola, did it, Chinye? No? Have a met crito, Mamatibu. Digne General Tetama. Attachin a crito, di, they know net to shit. Then a Nayoga Kanzani Erechi Malet, they net to shit. Then a cacapin in that chain, my letting in it to shit. Hallelujah. No? Then one yard that chain, my letting it to shit. Then one edit chain, my letting it to shit a piashin pit. To piashin woo, a mere general, the dia be whoop you cook when you will lure. Hallelujah. No? So the emo your thought, lama, the better near gale, crito go tweet. Not a guy, she look at Nasali de Mabe. No, Taman Origa. Crito, Shimjan Tamio Dago, Mati, they would do the bed origa. I wrote through Sipio, one ebro, chopro, no. Father, he comes on, he go let you out, your money go let you out, come through. A canema, the carpe, bro. Pony jar. Nasale, Luga Nasale, Tones a chalama chin. Now, Kuna, Emo, you got the bed or relay yowlare. Alu, pure chima, Toto, Chinny Piosu doca, ye shoot the throat, Lena, yet on yet, Tones a chama. Then do anying the chimpsy say the dee who may no mu ee. The carpe tare a canego. Crito di winyana canacuro apin. Chuala luyare. Hallelujah. Dignate general Nalona de Gare Pitaine. Crito win la lu yabare. Generoga lecambo belure. Hallelujah. No? Nalona de Gamia Pimbe no Bugonabo. No? So, Dinyama, Chaubro, the carpet tare duri. So we need it, Lema, the gamma pumena di Nyango Pabro, Crito, Jualare. Todo, Chinian Pioso, Doka, Yeshu, the Duro, Lena, Yatomulia, then no onion that chimpsis the deal, main on we. The bed already the sego mean the use Satan, Taylan, Chang Yun Jindo, Yau Jai. The bed already chowed that, no? The sea chowed it, no? Arane, Kurogale, a bejan don't look chin shija the knee, a bejan a to do a treaty though, say shija the knee, no? Tion Timari Pimenine, Nabe, Duga Pure, Nalego chi, Nachi Gulechi, Nabe, did, and Nago Santa Chishujala, Nadi denom in the dying, a yotan a piezo eat, the same idiga e ghetto, my piezo who may no mood, the say Suragara, Chowlayo met Danina, no? A ye young love to Gap Pianina. Dine Yeshu Christo ka shimbyan thamyo de kama kain lu ya de khana ku thi lu ya de khana ku san tat lu ya de khana ku ne tu ka shimbyan thamyo la ra phit de hallelujah no da mae ai khana ku wa winyana khana ku phit de zati khana ku ma houtaw no nanyan ku phaw bro thwat twa nai ne khana ku nanyan ku phaw bro win la nai ne khana ku phit de hallelujah ထို့သူတို့သည်အံအော၍ဝမ်းမြောက်သောအပြင်မယုံနိုင်မဲ့နေသေးသောအခါသင်တို့၌စားစရာတစုံတစ်ခုရှိသောမေးတော်မူလျှင်ငါခင်တပိုင်းနှင့်ပြားလက်ဘုတ်ကိုကပ်ပေးကြ၏
ကိုယ်တော်ဒီယူ၍သူတို့ရှေ့မှာစားတော်မူ၏เนาะတဆေတို့တည်းရဲ့တရဲတို့ဆိုတာမိစ္ဆုတို့ဘာသွားကြွကြွသူတို့စားလို့မရပါဘူးသူတို့အနံ့လောက်ပဲရှူလို့ရတာเนาะယေရှုခရစ်တော်ကစားပြတယ်ဟုတ်တယ်မလားเนาะခရစ်တော်အသက်ရှင်နေဆိုတာကိုတမန်တော်တွေတပည့်တော်တွေမြင်ရတယ်เนาะဒါကြောင့်သူများပြောနေတဲ့ခုနရှင်ကျွန်တော်ရှေ့မှာပြောခဲ့တဲ့အချက်၅ချက်ဘာမှမဟုတ်ဘူးเนาะလူတွေကရှောက်ပြောနေတာထင်အောင်ထင်
ဝန်ခံပါ hallelujah အသက်ရှင်တဲ့ဖခင်ကကျွန်တော်တို့နဲ့အတူရှိတယ် amen နောက်ပြီးတော့တိကော15ထဲမှာကောရိန္သုဩရစာပထမဆုံးခန်းကြီး15ထဲမှာတမန်တော်ကြီးရှင်ဘောလုစကားပြောတဲ့စကားရှိတယ်တမန်တော်ဝိတ္ထုခန်းကြီး15sorry တမန်တော်မဟုတ်ကောရိန္သုဩရစာပထမဆုံးကောရိန္သုဩရစာပထမဆုံးအခန်းကြီး15၃ငါးနှင့်၈ကိုဖတ်မယ်ဆိုရင်ငါသည်ကိုယ်တိုင်ခံယူသည့်အတိုင်းသင်တို့အားရှိဟုစွာအပ်ပေးသောအကြောင်းအရာဟုမူကားခရစ်တော်သည်ကျမ်းစာလာသည့်အတိုင်းငါတို့အပြစ်ကြောင့်အသေးခံတော်မူ၏သင်ကြိုပြီးမှကျမ်းစာလာသည့်အတိုင်းသုံးရက်မြောက်သောနေ့၌ထားမြောက်တော်မူ၏ဟာလေလုယာကေဖသည်ကိုရောကိုမြင်ပြီးမှတစ်ကြိမ်နှစ်ပါးသောသူတို့သည်မြင်ရကြ၏ထို့နောက်ညီအကို900မကတပြိုင်နက်မြင်ရကြ၏ထိုသူတို့တွင်အများသောသူတို့သည်ယခုတိုင်အောင်အသက်ရှင်ကြသည်အချို့တို့သည်အိပ်ပျော်ကြပြီလူ900မကတပြိုင်နက်ထက်အသက်ရှင်တဲ့ခရစ်တော်ယေရှုဖျားကိုမြင်တွေ့ရတယ်ဒါဟာခရစ်တော်ယေရှုဖျားအသက်ရှင်နေဆိုတဲ့အကြောင်းသက်တည်ဖြစ်ပါတယ်เนาะခရစ်တော်ယေရှုဖျားဒီယေရုရှလင်မှာသူလာပြီးတော့သူခန္ဓာကိုယ်ရောပြတဲ့အခါမှာအဲ့ဒီမှာအာเนาะဒီတပည့်တော်တယောက်ကမရှိဘူးမရှိတဲ့အခါမှာသူကငါမယုံဘူးတဲ့လက်တွေခြေတွေကိုစမ်းမနန်ယုနန်ဘေးတော်ကိုစမ်းမငါယုံမယ်လို့ပြောတယ်เนาะတော့မှနော်အဲ့တော့ကိုရောပြောတယ်အားလုံးနောက်သောမအပါဝင်စုံနေတဲ့အခါမှာရောက်လာတယ်ကိုရောအဲ့လိုပဲဝိညာဏခန္ဓာကိုယ်နဲ့ဒါမဲ့စမ်းလို့ရတဲ့ခန္ဓာကိုယ်နဲ့နော်ပေါ်လာတယ်ပြီးတော့မှသောမကပြောတယ်ငါလက်ငါခြေကိုစမ်းငါနှဘေးကိုစမ်းငါပဲဖြစ်တယ်နော်အဲ့မှာသောမကစမ်းကြည့်တော့အော်ကျွန်တော်ရဲ့သခင်ပါလားသူကအဲ့ဒီချိန်ကြမှာဝန်ခံတယ်မြင်ရမှာဝန်ခံတယ်သခင်ယေရှုခရစ်တော်ကပြောတယ်မမြင်မဲနဲ့ယုံတဲ့သူကသာ၍မင်္ဂလာရှိတယ်။နော်ဒီကနေ့ကျွန်တော်တို့ကအဲ့ဒီအချိန်ကိုမမီလိုက်ပါဘူး။ဒါပေမဲ့မမြင်မဲနဲ့ယုံတဲ့အတွက်ကြောင့်သင်တို့ဟာသာ၍မင်္ဂလာရှိတယ်။ဟာလေလုယာ။နော်ခရစ်တော်ယေရှုဖျားအသက်ရှင်နေဆိုတော့သင်တို့မမြင်မဲနဲ့ယုံတဲ့အတွက်ကြောင့်သင်တို့မင်္ဂလာရှိတယ်။နော်ဒါကြောင့်ခရစ်တော်ယေရှုဖျားနောက်တမန်တပည့်တော်တွေနဲ့အတူတမန်တော်တွေနဲ့အတူအရက်40သူဒီလောကမှာနေသွားတယ်ခန္ဓာသူခုသူအသက်ရှင်နေဆိုတော့ကိုသူပြတယ်နောက်ဆုံးရှင်လုကာ24 50လောက်မှာဆိုရင်50လောက်ကစဖတ်ရင်ထို့နောက်တပည့်တော်တို့ကိုယေရုရှလင်မြို့ပြင်ဘေသနိယွာတိုင်အောင်ဆောင်သွားတော်မူပြီးမှလက်တော်ကိုချီ၍ထိုတို့ကောင်းကြီးပေးတော်မူ၏ကောင်းကြီးပေးတော်မူစဉ်တွင်တပည့်တော်တို့နှင့်ခွာ၍ကောင်းကင်ဘုံသို့ဆောင်ယူခြင်းကိုခံတော်မူ၏တပည့်တော်တို့သည်ကိုရောကိုပြတ်ဝုတ်ကိုကွယ်ပြီးမှအလွန်ဝမ်းမြောက်ဝမ်းသာခြင်းနှင့်ယေရုရှလင်မြို့သို့ပြန်သွားကြ၏နော်တမန်တော်တွေတပည့်တော်တွေရှိမှခရစ်တော်ယေရှုဖျားကောင်းကင်ကိုပြန်လည်ချီဆောင်သွားတာကိုသူတို့တက်သေးအနေနဲ့မြင်တွေ့ရနော်ဒီကနေ့ယေရှုခရစ်တော်ဖျားအသက်ရှင်တဲ့ဖျားဖြစ်တယ်။နော်တမန်တော်တွေတပည့်တော်တွေဝမ်းသာသလိုကျွန်တော်တို့လည်းဝမ်းမြောက်ဝမ်းသာဖြစ်ရတယ်။ဘာကြောင့်လဲကျွန်တော်တို့ကိုးကွယ်တဲ့ဖျားဟာမြစ်စုမှန်သေခြင်းကိုအောင်တဲ့ဖျားဖြစ်တယ်။ဟာလေလုယာ။အတုလန်အတုမရှိတဲ့ဖျားဖြစ်တယ်။ဟာလေလုယာ။အတုမရှိဘူး။သူ့ကိုအတုလုပ်လို့မရဘူး။နော်။ငါခရစ်တော်ပဲလို့ပြောတဲ့လူတွေတော့ရှိပါတယ်ဒါပေမဲ့လုံးဝရှင်လို့မရဘူး။
ဒီကနေ့ကျွန်တော်တို့ဟာခရစ်တော်နဲ့အတူသေတဲ့သူတွေဖြစ်တယ်ခရစ်တော်အသေးခံနဲ့ရှင်ပြန်ထမြောက်တယ်ဆိုတာဟာတစ်ချိန်မှာကျွန်တော်တို့ကိုလည်းသေခြင်းကနေရှင်ပြန်ထမြောက်ဖို့ဖျားခင်တန်နိုင်တယ်ဆိုတော့သူဖော်ပြခြင်းဖြစ်တယ်เนาะကျွန်တော်တို့ကရှင်ပြန်ထမြောက်ရတဲ့သူတွေဖြစ်တယ်ယေရှုခရစ်တော်နဲ့အတူရှင်ပြန်ထမြောက်မဲ့သူတွေဖြစ်တယ်ဟာလေလုယာ ကျွန်တော်တို့ဒီဝင်ကာယကိုခန္ဓာကြီးသိခြင်းသိသွားမယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဝိညာဉ်ဟာသခင်ယေရှုခရစ်တော်နဲ့အတူရှင်ပြန်ထမြောက်မဲ့သူတွေဖြစ်တယ်เนาะကျွန်တော်တို့ဟာเนาะခရစ်တော်ကိုယုံကြည်တဲ့အခါမှာယေမာဗတ္တိဇံခံတယ်အဲ့ဒါကကျွန်တော်တို့ရှင်ပြန်ထမြောက်မဲ့เนาะနမိတ်လက္ခဏာအနက်အဓိပ္ပာယ်ပဲဖြစ်တယ်เนาะကောလောသဲဩဝါဒစာမှာကြည့်မယ် ကောလောသဲဩရစာခန်းကြီး2:12မှာအပိုင်ငယ်7မှာကောလောသဲဩရစာခန်းကြီး2:12မှာဗတ္တိဇံအပြင်ထိုသခင်နှင့်အတူသင်ယူခြင်းကိုခံကြ၏ ခရစ်တော်ကိုသေခြင်းမှထမြောက်စေတော်မူသောဘုရားသခင်၏ပြုပြင်အားထုတ်တော်မူခြင်းကိုယုံကြည်သောအခြင်းဗတ္တိဇံကိုခံ၍ထိုသခင်နှင့်အတူထမြောက်ခြင်းသို့ရောက်ကြ၏ဟာလေလုယာဘုရားသခင်ဟာသူ့ကိုယုံကြည်တဲ့သားသမီးတွေဝိညာဏကိုခန္ဓာနဲ့ထမြောက်ဖို့သူပြင်ဆင်ထားပေးပြီဖြစ်တယ်အဲ့ဒါကျွန်တော်တို့ကိုယ်တိုင်ကြိုးစားလို့မရဘူး ကိုယ်တိုင်လှုပ်ယူလို့မရတဲ့အရာဖြစ်တယ်ဖျားသခင်လှုပ်ပေးတဲ့အရာဂျေဇုတော်တသက်ပဲဖြစ်ပါတယ်เนาะအဲ့ဒီဗတ္တိဇံကိုခံပြီးတဲ့အခါမှာထိုသခင်နဲ့အတူထမြောက်ခြင်းသို့ရောက်ဖို့ဖျားသခင်ပြင်ဆင်ထားတယ်ဆက်သုံးမှာဒုစရိုက်အပြစ်၌၎င်းဇာတိပဂတိအေပြားလှည်ခြင်းကိုမခံသောအပြစ်၌၎င်းသေလျက်ရှိနေသောတင်တို့ကိုခရစ်တော်နှင့်အတူအသက်ရှင်စေ၍တင်တို့အပြစ်ရှိသမျှတို့ကို လွတ်တော်မူ၏ကျွန်တော်တို့ကမူလကအပြစ်ရှိတဲ့သူတွေဖြစ်တယ်အားလုံးကအပြစ်သားကြီးပဲဒါပေမဲ့ဒီနေ့ခရစ်တော်ကိုယုံကြည်ခြင်းနဲ့ခရစ်တော်ထံကိုတိုးဝင်ချဉ်းကပ်တဲ့အခါမှာခရစ်တော်ရဲ့အသေးခံခြင်းရှင်ပြန်ထမြောက်ခြင်းအပြင်ကျွန်တော်တို့ကိုအပြစ်ကလွတ်တယ်ဖြောက်မှတ်တဲ့သူတွေကိုဒီကနေ့ဘုရားသခင်ကဖြစ်စေတာဖြစ်တယ်ဟာလေလုယာကျွန်တော်တို့လှုပ်ဆောင်တာဘာတစ်ခုမှမပါဘူးဘု
ဝါစာထဲမှာပဲအခန်းကြီး3တိကဏီနှစ်ကိုကျွန်တော်ဒီမှာတကယ်လို့ထိုးထားတယ်ဆိုရင်ကျွန်တော်အတူတကွဖတ်ရအောင်အခန်းကြီး3တိကအပိုင်းငယ်1နဲ့2အာတိကဏီ4ကြီးဖတ်မယ်အထက်ဆိုခဲ့ပြီးသည့်အတိုင်းသင်တို့သည်ခရစ်တော်နှင့်အတူထားမြောက်ကြသည်မှန်လျင်ဘုရားသခင်၏လက်ရတော်ဘက်မှခရစ်တော်သည်ထိုင်ရတော်မူရာအရာ၌ရှိသောအထက်အရာတို့ကိုရှာကြလော့မြေကြီးပေါ်မှာရှိသောအရာတို့ကိုဆွဲလန်းသောစိတ်မရှိကြနှင့်အထက်အရာတို့ကိုသာစိတ်ဆွဲလန်းခြင်းရှိကြလော့အကြောင်းမူကားသင်တို့သည်တည်တော်သူဖြစ်၍သင်တို့အသက်သည်ခရစ်တော်နှင့်အတူဘုရားသခင်၌ဝတ်ထားလျက်ရှိ၏ငါတို့အသက်တည်ယူသောခရစ်တော်သည်ထင်ရှားတော်မူသောအခါငါတို့ဒီလေထိုးသခင်နှင့်အတူဘုံကြည့်၍ထင်ရှားကြလတံ။เนาะဒီနေ့ကျွန်တော်တို့ဟာယုံကြည်သူဖြစ်လာတဲ့အခါမှာသေတဲ့သူတွေဖြစ်သွားတယ်။ဘာသေတာလဲ?ဇာတိသေသွားတာ။เนาะဇာတိသေသွားတာ။ဇာတိသေသွားတဲ့ဆိုရင်ဘာရှင်လာမလဲ?ဝိညာဉ်ရှင်လာမှာဖြစ်တယ်။ဟာလေလုယာ။အဲ့ဒီဝိညာဉ်ရှင်ခြင်းခွင့်ကိုဘုရားသခင်ကကျွန်တော်တို့ကိုလုပ်ပေးတာဖြစ်တယ်။เนาะဇာတိဆိုတာဘာတွေလဲအောက်ကအပိုင်းငယ်9နဲ့6ကိုကျွန်တော်တို့အတူတူဆက်ဖတ်ရအောင်ထို့ကြောင့်မတရားသောမိတုံ၌မိဝဲခြင်းညဉ့်ညူးစွာခြင်းညင်
Kilita Pubanjin, Sonya Tat Machin, Yotugo Koko Chimchito, Loba Lunjujin Tiudo, Mijibo Mashido, Tendoi Kuinga Rugu, Tesi Jalo, Tomumyaja, Piatki, Amyato, the Niesano to Rupo Night, Teaupi, Araka, Sati Jinni Pit, Sati Jinni Abale, Matiado made on Jude, not Dine Dinangamasu in Posure. Lambda Bene to do Nijare. No, Lambda Bene, Yajami, my pound in Nijare. Eraha, Matiato made him chide. Ah, the Chuatine, oh, Belocomle. Pasambiere, Mima, Dine, Tonima, Matiato made him look in a mow. And I let the vine barre. Lambda Bene to do Nidale, Ara the vine barre. Matiato made him chide. New news are genere. No, number of killi da pumane. Not the Chua. Ayan kilita miare kama o madiare yopone chide, mamane yopone chide, sadvin, daria, kilita, pubanyingo pisside. Sonya tota matching yok to go, koga jimchito, loba lunjujin. At Tachoga, yok to go, tashi kunima, yok to koga de lutine. Loba chidale, yok to go, koga jimmede, dimi chanza abjure. I don't, general, a lolo de kama, loba machibane. Ah, Tachoga, go you be beare, chokaro. No, alcoholist or move, workaholic. No, a low look dama. No, the bama, coniation, she a look in a poku. Eh, the choga, coco, go, go, you be a loop yore. I mean, a low look da webshipsi, which is shara webshipsi. Loba gilan araha. Pia the king a luelu bono. Piago, whoop you go, wedding a luelu. The chayama. Loba the gene, a long you low labi, so araha. You to cook with him today. I would know Nale will pit it. Any little load that down a two moon yajam piatkin and yet to ha. Yes, Sanet to the Poma. They out. Dine Piacin are a general go. You check when paid are. You check Luyare. No. Piatkin a te yago by General Swellamla. Miji yago Swellamla. Miji yago Swella in a piatkin and yet to ha. To Ude time, General Poma. They out. Now Lude Poma. They out. Di lude po mamo po di ya lude garo yung jitare tu di pshete tojang hallelujah na sero piyad kinye atte iago share tu di de tu garo piyad kin pin sentare kongji mingla si de na apa nge kune ma to duro ne deno di le atte ka pampo do ka to mu mian ai kin le jai jono ro ale nago garo di lu miu ba be na duzi ai te ma loka de ma kin le ni de tu di be pshete do to le yene jono ro di ta kin yesu kristo apin Baby, the King Yeshu Kristo Abin Zati, the Dabro, the King Yeshu Kristo Abin, winning Shindanet to repeat it to Jack. Dignit General Ha, a te yagoe, Shyame to repeat it. Oh, that young a pine shinne Chicani set it to go to the Gapaya. Yakumuga Tomu loans on Dogo Legal. A metrachin, six sojin, Manalo jin, two de pian, Josu jin. You do the gago, don't yingo legong. They don't know my pechinja law. A change in mudas gago, mapio matong jani. A chamuga, they know the Luhawi, a chindo ne, Luhawi kugo, chope, panzeno mudo to eat pondarane in ye. Man no pinya apin, a deputy not ludeco, you ten wessel not to pijai. To panzin pubian no muya night. Hilata lumishi, you da lumishi. Yebia li mingla kanye mishi, makanye mishi, luyai mishi, takuti lumishi, chomishi, lulumishi, krito di, lonesome no night, lonesome pitomu yi. Dignay Yeshu Kristo abin general, sati te bro, winye abin attachine to the ha, loka nessa sine apiosu ton honi, lausia, malurohu, no, manalu dari, nyuzu dari, keye dari. To the Piaum Piorari, six surari, that is no Luciam Lurobu. Lu Hawye Kugu Chupe bro, Panzeno Mudo to eat Pondarane in ye, Mando Pinyap, a tepubi no Ludego, you deem was sounded to be a Yoxidan Pite, Hallelujah. Piat King, what paid a woolum chide? General Low Yulumiade woolum chide. Piacin General Gutini Pitare. Now the cook, General Atetarema. Yeshu Kristo apin winyin shin tan la shin tan la de lu ha khwe cha chin mi shi do no
Sate ma pyo thare. Hele ta lu mishi, yu da lu mishi. Horo nga khwe ra di shi de no. Niya ra ba lu miu, nga ga ra ba lu miu. Aku jana ro yong jitu atata ma, thari khwe zi am lu ro. Aye bia li kanye mingla, mishi, makanye mishi, lu ya mishi, takuti lu mishi, jo mishi, lulu mishi. No. Karito nai, winye atashi na re lu ye atata ma, General Bati Dalesin, Quejajin Sura, to at the Dama Machido. No, say a chanda Quejaram Shido. Kangana Quejaram Shido. Who then or did then or Quejaram Shido? No. Crito di, alone so noon high, alone so pite. Crito up in Chenorua, a to do bay. No. My young jidder is lay. Crito up in Ketiniabu. Now, general option getting near about crypto gumimu, Piashin and Ludo Shide. Hallelujah. No, the Nishin Pian Tamio de Crypto at the Ha, Dima Shide, general Yosinia at Tema at the Shinjin. At the attack a lade, Panshino winning of the Udo, attack Yago, general Tema, any Lecambo, Lon Matacam Yago, Pimbo Yijibare. Crypto, general Tema Yala Visuin, Crypto at the Shinjin. Crypto ye piso niha, general tegani piami, see to a lama today. General Quimla nine yama, crypto up in Quimla nine lama pite. Crypto lava catemama, jogadeli. Opa through Matilo. Loda. Quinlopa through a pico quinlopa. No? The general tema crypto ye winye, shindan labi suing. General go to mea babio, palo look, general Quinlo nine swan. Piashin general go baby. No. Tika nine quaint, quello nine quaint. Macuni genelugo, cuni genet. No cuni genet say the ball. Tumiago, no. Blocomle. That basi at the ball. Eradia, crypto at the body. No. Crypto option, gimbo. Ateta pilabuha. Adi crypto ye shimpian tamio de ateta. Crypto ga shimpian tamio brocongi. Bongo Chuada be the common. Do yet, Tanshino winning or Ubis Siago, Tiloca, Silomelo, Piotare. Crito Yeshupia, Bjorn, Gatwine, a Chushi made it. Pajan and Gamatwine, Ubis Sia Lama, Moburin, Gatwine, Ubis Sia Lame. The King Yeshu Crito, Tetor Tinsha, Shidonga. Ho, a she levant any yama bed to Shinida. Tanshino winning or to Silo that light a Kajaro. Did the Kaba Loma, she did Yungi do the a yaw time for Matanshino winning or up here. Crypto ha sorry when you are also lana ne so jano na le ya dan yaw dik ni jano ro ha crypto a pin lu ti phit pi attack ka la de tan shin no win yin no go sha ba attack ka la da tan shin no win yin no be chi de no so ro tho tan shin no win yin no a pin ni jano ro attack shin bo crypto ne a du te bi ma tha myaw de tu mhan yin attack a ya ne attack shin bo dik ni khwa pe chin ma de no crypto Shimbian Tamia, we Shimbian Tamia Daga, Akuma Mobile, Lunga and Bona Tong Dega, Bawinching Nega. No, Crypto, yes, Shimbian Tamia Chia, Dignitima Shida Yuki to Yoxidate Tema, Attach Shimbo, the King Shuna Mana, Dinok Badogo, Winga Pibare, a Yoxidam of Piashi, Kongji Pibazi. What is your luck and do Yoxi Danga? ဖျားခင်တားဖျားတော်ခွင့်ရလာဖြစ်တယ်အာမင် message ကိုကြားပြီးဒီနေ့ကကျွန်တော်လက်ခံသွားမယ်နေ့ဖြစ်ပါလိမ့်မယ်အာမင်